ပုံမှန်နေတဲ့နေ့လို့ထင်ရတဲ့နောက်ွယ်မှာဒီကြောင်းငယ်လေးရဲ့ဖြစ်ပျက်မှုတစ်ခုကအရန်ကိုလွတ်ဝက်စမ်းကြယ်လွန်လို့တကဘာလုံးကိုတုံ့လှုပ်သွားစေခဲ့ပါတယ်ဒီလိုတွေးကြည့်ပါရိုးရိုးပုံမှန်နေ့လေးတစ်နေ့ပေါ့ဒါပေမဲ့ဒီကြောင်းလေးရဲ့နောက်ွယ်မှာအာကာသလေယာဉ်ကြီးကဇင်ဘာဘွေကြောင်းလေးရဲ့ကောင်းကင်မှာရောက်ရှိလာပါတယ်ခင်ဗျအဲ့ဒါကဘာလဲအဲ့ဒါဘသူတွေလဲကျောင်းသူကျောင်းသားတွေရေမောပျော်ရွှင်နေတဲ့နေ့မှာဇင်ဘာဘွေမြို့ငယ်လေးကဖြစ်ပျက်ခဲ့တဲ့အရာကကျွန်တော်တို့သမိုင်းကိုတောင်ပြောင်းလဲသွားစေခဲ့ပါတယ်ခင်ဗျ I got this call from Aerial School Ruhr that the children had seen a UFO landing and these funny men in body clean suits, black suits, weird. ဒီ story ဟာနှစ်ပေါင်းများစွာတကဘာကိုပဟေဒီဖြစ်စေခဲ့ပါတယ်ဒီကလေးတက်သေးတွေကအခုဆိုအသက်ကြီးသွားကြပါပြီဒါပေမဲ့သူတို့တွေတွေးကြုံခဲ့ရတဲ့တုံလှုပ်6ရှားဖွယ်ဖြစ်ရက်ကိုအခုချိန်ထိအတွေးထဲကထုတ်မရနိုင်ပဲ6ချားနေကြစေပါပဲခင်ဗျာဒီဖြစ်ရက်ကအရန်ကိုထူးဆန်းလွန်းတာကြောင့်ကြောချမ်းပြီးအဖြစ်ထက်မဲခွန်းတွေများစွာပိုမဲမိလိမ့်မယ်ခင်ဗျာအဲမဲမောင်တဲ့နေ့မှာဒီကလေးတွေဘာကိုတွေးလိုက်ကြတာလဲHaley, something scared you, is that right? Yes. What scared you? The noise. What noise? The noise that we heard in the air. ဒီလွတ်ဝက်လွန်တဲ့ကမ္ဘာသမိုင်းမှာကြော်ကြားဆုံး UFO အမှုတစ်ခုကိုကျွန်တော်တို့အသေးစိတ်အပြေရှားလေ့လာလိုက်ကြရအောင်ခင်ဗျတခါတလေအမှန်တရားဆိုတာအပြေမှမရှိပဲနဲ့ကျွန်တော်တို့မေးရဲရင်မေးခွန်းတွေထဲမှာရှိတတ်ကြပါတယ်ခင်ဗျာမင်္ဂလာပါပရိသတ်တို့ဒီဗီဒီယိုလေးဆက်မသွားခင်ကျွန်တော်ရဲ့ Pop and Plus ကိုဝင်ကြပြီလားမသိဘူးခင်ဗျာပရိသတ်တို့သိတဲ့အတိုင်းပဲဒီဗီဒီယိုလေးလောက်ရတာပေါ့နော်အရန်ကိုအချိန်ကုန်ပါတယ်လနဲ့ရှိစူးစမ်းမှသဘောရတာပေါ့နော်ဒါပေမဲ့ပရိသတ်တို့သိတဲ့အတိုင်းပဲကျွန်တော်ကလုံဝကြော်ညာတွေကလည်းမယူတော့ဘူးအဲကြောင့်မလို့ကျွန်တော်ကိုဒီထက်မကအားပေးချင်ရင် Pop and Plus ကို subscribe မလုပ်ရသေးရင်ခင်ဗျာအားပေးကြဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီ Pop and Plus subscriber တွေကကျွန်တော်တင်မဲ့ဗီဒီယိုတွေကိုကြိုကြည့်ရပါတယ်နောက်ပြီးတော့ကျွန်တော်ဒီလဆိုရင် giveaway တစ်ခုရှိပါတယ်ပိုက်ဆန်1000လေးနဲ့ပေါ့နော် Super 4ဆိုင်ကယ်ဒါမှမဟုတ်350အထိရနိုင်မှာဖြစ်ပါတယ်နောက်လာ6ရက်နေ့မှာကျွန်တော်ဖောက်ပေးမှာဖြစ်ပါတယ်ဒါပေမဲ့ပရိသတ်တို့ဒီ3ရက်အတွင်းမှာကျွန်တော် promotion ရှာထားပါတယ်ခင်ဗျ30ကနေ30ရာခိုင်နှုန်းလောက်ရှိပါတယ်အဲကြောင့်မလို့မဝင်ရသေးတဲ့သူတွေအတွက်ကျွန်တော်ဖိတ်ခေါ်ရှင်ပါတယ်ခင်ဗျနောက်လာမယ့်ဗီဒီယိုတွေများစွာလည်းဒီလိုပဲ share ဗီဒီယိုတွေအမြဲတင်ပေးသွားပြီးတော့ giveaway လေးတွေလည်းများစွာရှိလာမှာမလို့အခုပဲခင်ဗျ Pop and Plus subscriber တယောက်အဖြစ်ပါဝင်လိုက်ကြပါခင်ဗျာ Zimbabwe ရဲ့မြို့ကြီးတစ်ခု Harare နဲ့22မိုင်လောက်အကွာအဝေးမှာ Ruwa လို့ခေါ်တဲ့ရွာငယ်လေးတစ်ခုရှိပါတယ်ခင်ဗျဒီရွာငယ်ကတော့စိုက်ပျိုးရေးတွေကိုအဓိကထားတဲ့ရွာငယ်လေးတစ်ခုဖြစ်ပါတယ်ဒါပေမဲ့ဒီနေရာကချမ်းသာတဲ့နေရာတစ်နေရာလို့ပြောလို့ရပါတယ်ခင်ဗျဒီရွာမှာ Aerial School လို့ခေါ်တဲ့မူလတန်းကျောင်းရှိပြီးတော့ငွေရချမ်းသာတဲ့မိဘတွေပဲဒီမှာလာပို့နိုင်ကြပါတယ်ဒါပေမဲ့ခင်ဗျတချို့မိဘတွေကဒီအမှုကြောင့်မလို့ဒီကျောင်းကိုဘယ်တော့မှမလာပို့တော့ပါဘူးအမှုမဖြစ်ခင်နညလောက်အချိန်မှာခင်ဗျဘုံပေါက်ကွဲတန်လို့အရာတစ်ခုကြောင့်လူတွေအားလုံးလန့်နှိုးလာခဲ့ကြပါတယ်အဲ့ဒီအချိန်မှာ Cynthia Hine လို့ခေါ်တဲ့အမျိုးသမီးကလည်းသူလန့်နှိုးလာခဲ့ပါတယ်ခင်ဗျCynthia Hine ကဒီအတန်ကိုမတင်ကားတာကြောင့်မလို့အဲ့ဒီညသူတညလုံးလိုက်ပတ်ရှာခဲ့တယ်ဒါပေမဲ့ဘာမှမတွေ့ခဲ့ပါဘူးခင်ဗျဒါပေမဲ့ဒီအတန်ကရိုးရိုးမဟုတ်ဘူးဆိုတာသူမှထင်တယ်လို့ပဲခင်ဗျနောက်နေ့တော့အပြေမှန်တွေပေါ်ပေါက်လာပါတယ်ခင်ဗျ Hundreds of people today phoned the ZBC and BBC correspondent in Harare saying they sighted an unidentified flying object last night နောက်နေ့မှာတော့လူတွေကခင်ဗျတချို့တွေကမီးရောင်လင်းနာတွေတွေ့ကြတယ် No wings no nothing shiny over thing တချို့တွေကြတော့ UFO ပကံပြားတွေပြန်တန်းနေတာတွေကိုတွေ့ကြတယ်ဆိုပြီးတော့တယောက်ပြီးတယောက်ထွက်ရှိပြောဆိုကြပါတယ်ခင်ဗျ It was a helicopter or No, it was just big round. These things were flying in a pattern and there was no sound. Hello? Local radio လွှင့်တဲ့နေရာမှာလေလူတွေများစွာကဖုန်းဆက်ပြီးတော့ UFO ကိုတွေ့ရှိကြကြောင်းတယောက်ပြီးတယောက်ဖုန်းဆက်လာကြပါတယ်ခင်ဗျအစိုးရတွေကတော့ဒါတွေအားလုံးကကြောက်အုပ်ကားခဲကျဲကျွေကြတာဆိုပြီးတော့ထွက်ရောက်ဖြေရှင်းခဲ့ကြပေမဲ့ဒီအရာတွေကိုတွေးခဲ့တဲ့လူတွေအားလုံးကတယောက်မှမယုံခဲ့ကြပါဘူး The meteorites come down in an arc. They don't fly parallel to the earth. What about this Russian debris that's coming down? No, that doesn't work either. Sorry.
well, what is this? ဒီအရာကြီးကအတန်လည်းမရှိဘူး There was no sound. ပုံသေးလည်းမရှိဘူးပေါ်အောက်ရှေ့နောက်နေလိုက်မြန်လိုက်ထူးဆန်းစွာကိုတွာလာနေတဲ့ခင်ဗျစင်တီယာဟိုင်းတင်တယ်လို့ပဲဒီအမှုက UFO အမှုကြီးကြီးတစ်ခုဖြစ်လာပြီးနာမည်တအားကိုကြော်ကြားလာပါတယ်ခင်ဗျဒါပေမဲ့အဲ့ဒီဟာကအစပဲလို့ပြောရမယ်ခင်ဗျဒီထက်ပိုပြီးတော့ကြောက်မဲ့ဖွယ်ပိုပြီးတော့ထူးဆန်းလွန်းတဲ့အမှုနောက်တစ်ခုထပ်ပေါ်လာပါတော့မယ်ခင်ဗျ1994ခုနှစ်စက်တင်ဘာလ10ရက်နေ့လောက်မှာဒီ Area School မူလတန်းကျောင်းမှာကလေးတွေကကစားစင်းချိန်မလို့ပျော်ပါနေကြပါရခင်ဗျဆရာဆရာမတွေကတော့အထက်မှာမီတင်တွေလုပ်နေကြပါရခင်ဗျ10နာရီကျော်လောက်မှာဝဲနေတဲ့အတန်တွေစူညံနေတဲ့အတန်တွေထူးထူးဆန်းဆန်းပေါ်လာပါရခင်ဗျဒီအတန်တွေကိုကလေးတွေအားလုံးကကြားလိုက်တာပေါ့အဲ့တော့သူတို့ကကစားနေတာကိုရက်လိုက်ကြပါတယ်မကြာခင်ကျောင်းဝိုင်းရဲ့အပြင်ဘက်တောင်ရဲ့အနောက်လင်နာမှာထူးဆန်းဝင်းလက်နေတဲ့ပကံပြားလိုအရာကပြန်ဝဲလာပြီးတော့အောက်ကိုဆင်းသွားပါတယ်ခင်ဗျကလေးတွေကလည်းထိတ်လန့်အော်ဟစ်နေကြတာပေါ့ဟိုမှာဘာကြီးလဲအော်ငါလည်းတွေ့တယ်ဆိုပြီးတော့ကြောက်လန့်စွာအော်ဟစ်ပြီးတော့အတန်တွေစူးညံလာပါတယ်ခင်ဗျ You heard a noise in the air? What was it like? Like a roar or a buzz or a hum or what kind of a noise? It was like someone was blowing a flute. And that scared you? Yes. ဒီထူးဆန်းတဲ့အရာကြီးကိုကလေးတွေတချို့ကတတိယရှာတွေးရအောင်လို့ဆိုပြီးတော့ဒီအရာဆင်းသွားတဲ့ဘက်ကိုကလေးတွေကအုံလိုက်စတင်လမ်းလျှောက်သွားကြပါတယ်ခင်ဗျကလေးတွေအဲ့အနီးနားရောက်သွားတဲ့အခါမှာဝင်းလက်နေတဲ့ UFO လေယာဉ်ကြီးကရှိနေပြီးတော့မကြာခင်ခင်ဗျထူးဆန်းလွန်းတဲ့ဂျိုသားတွေနှစ်ကောင် UFO ကနေထွက်လာတာကိုကလေးတွေများစွာတွေ့လိုက်ပါတယ်ခင်ဗျ We saw two of them. One was standing in front of the ship. We saw something silver, and then we quickly to the logs, and we saw silver thing, and we saw a man standing next to it. ဒီအကောင်တွေကကလေးတွေကိုတယောက်မှမတွေ့ဘူးခင်ဗျသူတို့ကအရေးတောင်မထားဘူးတဲ့ခင်ဗျလေရင်ကိုပဲဝိုင်းပြီးတော့စစ်ဆေးနေရပေါ့နော်သူတို့ရဲ့လေရင်ကတခုခုဖြစ်သွားပုံပဲတဲ့ခင်ဗျ Well, he had big eyes that like pointed. Yes, we saw a black man running around. Big head and big black eyes. ကလေးအငယ်တန်းလေးတွေကဒီအကောင်ကြီးကိုတွေ့တော့သူတို့ကကြောက်လန့်ပြီးတော့အော်ငိုပြီးတော့ထွက်ပြေးလိုက်ကြပါတယ်ခင်ဗျဒီအတန်ကြောင့်မလို့ဂျိုသားတွေကကလေးတွေအများကြီးကသူတို့ကိုကြည်နေတယ်ဆိုတာရိပ်မိသွားပါတယ်ခင်ဗျထူးဆန်းတာကဒီဂျိုသားရဲ့မျက်လုံးမဲမဲကြီးကိုကြည်မိလိုက်တဲ့ကလေးတိုင်းကထွက်ပြေးလို့မရတော့ပါဘူးခင်ဗျဘလို့ပဲစူးစမ်းပါစေရှေ့တော့ကရွှေ့လို့မရတော့ဘူးတဲ့ခင်ဗျအဲ့ဒီဟာတင်မကဘူးခင်ဗျဒီဂျိုသားတွေဖက်ကိုကလေးတွေတချို့ကခြေလန်းကသူ့ဟာသူရွှေ့လျားလာပြီးတော့ဂျိုသားတွေဖက်ကိုစတင်လမ်းလျှောက်လာပါတယ်ဒီဂျိုသားတွေကလည်းကလေးတွေဖက်ကိုတပြေးပြေးလမ်းလျှောက်လာပြီးတော့ကလေးတွေပြောပုံအရာဒီဂျိုသားတွေကသူတို့ရဲ့ခေါင်းထဲကိုတခုခုဝင်ရှာဝင်နောက်နေတယ်လို့ခံစားရတယ်တဲ့ဗျလစ်ဆိုလို့ခေါ်တဲ့ကလေးမလေးဆိုရင်ခေါင်းတွေကမူဝေနားထဲမှာလည်းတဝဲဝဲနဲ့အတန်တွေကြားလာကပုံတွေတပုံပြီးတပုံဗီဒီယိုတွေစာတွေသူစတင်ပြီးတော့မြင်တွေ့လာပါတယ်ခင်ဗျဒီဂျိုသားတွေကကလေးတွေကိုတဖြည်းဖြည်းပိုးပြီးတော့နီးကပ်လာအောင်ခေါ်လာနေတဲ့အချိန်မှာခေါင်းလောင်းကရုတ်တရက်တီးသွားပြီးတော့ကလေးတွေအားလုံးပြန်နိုးထလာကြပါတယ်ခင်ဗျဒီဂျိုသားတွေကကလေးတွေကိုဘာလှုပ်လိုက်လဲဘာပြလိုက်လဲဘာကိုပြောချင်နေရလဲခင်ဗျဒီအမှုကတရက်အတွင်းနမဲအရန်ကိုကြော်ကြားသွားပါတယ်ခင်ဗျ Continuation of possible UFO story. It's been a UFO alert across southern Africa. A large, brightly coloured object was seen travelling very fast above Zimbabwe, Zambia and South Africa. တချို့မိဘတွေဆိုရင်ကြောင်းတော်မပူရဲကြတော့ပါဘူးခင်ဗျာ We had one child who was very upset by the whole thing. Unfortunately, he's not at the school anymore. He's actually gone back to Canada. စင်ဒီယာဟိုင်းကလည်းဒီသတင်းကိုသူမရတာနဲ့ချက်ချင်းပဲအကြောင်းကိုရောက်လာခဲ့ပါတယ်ခင်ဗျာဒီတွေ့ကြုံခဲ့တဲ့ကလေးတွေများစွာကိုသူကတယောက်တည်းပဲဖြစ်ဖြစ်အုပ်လိုက်ဖြစ်ဖြစ်အင်တာဗျူးတွေစတင်မေးမြန်းခဲ့ပါတယ်ခင်ဗျာကလေးတွေကလည်းသူတို့တွေ့ကြုံခဲ့တဲ့ဖြစ်ပျက်ပုံအရန်ကိုကြောက်စရာကောင်းတဲ့ထိတ်လန့်ဖွယ်အရာတွေအားလုံးကိုသူတို့ကပုံလေးတွေဆွဲပြရှင်းပြတတ်တဲ့လောက်ရှင်းပြပေးကြပါတယ်ခင်ဗျာသူတို့လေးတွေတွေးကြုံတဲ့အရာကတချို့ကတော့ UFO က၄-၅စီးရှိကြတယ်တချို့ကြတော့အရန်ကိုတောက်ပပြီးတော့
လင်းလက်တဲ့ UFO တွေတွေ့ကြတယ်ဒါပေမဲ့ဒီចောင်းသူចောင်းသားတွေအားလုံးကဒီလင်းလက်နေတဲ့ UFO ကသူတို့ရဲ့ចောင်းဘေးမှာဆင်းလာတဲ့ဆိုတာကိုအကုန်တွေးကြပါတယ်ခင်ဗျဒီ UFO လေယာဉ်ကနေအရက်၄ပေပဲမြင့်တဲ့ဂျိုသားတွေကထွက်လာတယ်ဆိုတာကိုလေအားလုံးကရဲရဲဝန်းခံပြောကြပါတယ်ခင်ဗျ You saw a person alongside this sort of thing? Yes. And how tall about? About, say there. It was about as big as a grade 6. He saw two of them. One was standing in front of the ship, and then the other one had long hair. But the one was standing in front, he didn't have any hair at all. ဒီဂျိုသားတွေကအမဲရောင်ရေကူအသားကပ်အဝတ်ကိုဝတ်ထားပါတယ်တဲ့ခင်ဗျ Was dressed in a black bodysuit, and they were wearing pure black. မျက်လုံးကလည်းကျွန်တော်တို့ရဲ့လူတွေလိုမဟုတ်ပဲအောက်ကိုကျနေပြီးတော့ဘဲဥလိုပုံစံနဲ့မဲနဲ့နေပါတယ်ခင်ဗျ Big black eyes. Well, he had big eyes that pointed. His face was like this, and his eyes were down here. ပါးစပ်တွေနှာခေါင်းတွေကလည်းတသေးလေးတွေပဲတဲ့ခင်ဗျ And I couldn't see his nose and his mouth, but his nose was pretty small. I didn't see anything over there. No nose, you didn't see a nose? No. အဲ့ဒီထက်ထူးဆန်းတာကခင်ဗျဒီဂျိုသားတွေကထူးထူးဆန်းဆန်းတွာလာတာတွေကနည်းနည်းကွေးကွေးလေးတွေဖြစ်နေတယ်လို့ခံစားရတယ်တဲ့ခင်ဗျ We saw this black figure running in slow motion. gravity ဆိုတာမရှိတယ်လို့မျိုးဥပမာလကဘာပေါ်မှာလမ်းလျှောက်နေတယ်လို့မျိုးအဲ့လိုမျိုးပုံစံမျိုးပေါ့ဗျာ The strange thing was it was running in slow motion. He ran normally like us, but bouncy as if a human would run on the moon. ပိုထူးဆန်းတာကဒီဂျိုသားတွေရဲ့ပါးစပ်ကမရွှေ့ပဲနဲ့ကလေးတွေရဲ့အသွေးထဲစကားပြောတတ်တယ်တဲ့ခင်ဗျ Did the man say those things to you? Well, he never said anything. Just the eyes. How did that get communicated to you? I don't know. It came through my head. Bang was looking at me. While it was looking at you? စင်တီယာဟိုင်းစဉ်းစားလို့မရတာကဒီကလေးတွေအားလုံးက UFO တွေဂျိုသားတွေတယောက်မှမသိကြဘူးတဲ့ခင်ဗျ Have you heard about UFOs before this? No. You didn't know anything about it, so it was something quite new to you. Yes. သူတို့တွေအားလုံးတွေ့ကြုံခဲ့တာတွေကနည်းနည်းတယောက်နဲ့တယောက်ပွာရှားကြပေမဲ့အကုန်လုံးကတော့အဖြေကတူပဲခင်ဗျ As an investigator, I've learned that if they tell exactly the same story, then there's corroboration. They've got together and they're doing it. But if they tell a similar story, but from different viewpoints, to me, that's the truth. ဒီဖြစ်ပျက်မှုကအရန်ကိုကြီးမားလွန်းတာကြောင့်စင်တီယာဟိုင်းကဒေါက်တာမက်လို့ခေါ်တဲ့ကလေးအထူးကု psychiatrist နောက်ပြီးတော့ UFO specialist ကိုခေါ်လိုက်ပါတယ်ခင်ဗျ Jim Leach from BBC Television News in Harare, Zimbabwe. Message for Dr. John Mack. This concerns a UFO sighting over a school. Please call me as soon as you can. Thank you. Many of you are going to think my guests today have lost their minds. Dr. Mack လို့ခေါ်တဲ့လူက Harvard University မှာအရန်ကိုနာမည်ကြီးတဲ့ psychiatrist professor တယောက်ဖြစ်ပါတယ်ခင်ဗျ Psychiatrist, and though he was once skeptical that beings visited from other planets, he now believes differently. We're intrigued by this man. He is Dr. John Mack. Dr. Mack ကဒီဂျိုသားနဲ့ UFO တွေနဲ့ပတ်သက်တဲ့ကိစ္စဆိုရင်လည်းအရန်ကိုစိတ်ဝင်စားပြီးတော့အမြဲတမ်းလေ့လာရှာဖွေတဲ့သူတယောက်ဖြစ်ပါတယ်ခင်ဗျ Their stories do sound really crazy. အဲ့တော့သူကဒီအမှုကိုကြားတာနဲ့ချက်ချင်းပဲဒီကျောင်းကိုသူအမြန်ဆုံးရောက်လာခဲ့ပါတယ်ခင်ဗျသူရောက်ချင်းကျောင်းဆရာတွေအားလုံးကိုသူဖြစ်နိုင်တယ်လို့အရင်ဆုံးအင်တာဗျူးလိုက်ကြတာပေါ့ခင်ဗျဒီအမှုကအရန်ကိုကြီးမားတဲ့အတွက်ကျောင်းဆရာတွေအားလုံးကဒီ UFO တွေကိုသူတို့ကိုယ်တိုင်မတွေ့ခဲ့မိပေမဲ့အဲ့ဒီနေ့ကလေးတွေများစွာကရိုးရိုးဖြည့်ရှင်းလို့မရနိုင်တဲ့ထူးဆန်းတဲ့အရာတစ်ခုအားလုံးတွေးလိုက်ကြတယ်ဆိုတာကိုတော့သူတို့ယုံကြည်ကြပါတယ်ခင်ဗျ Pictures of what they saw on Friday, and after looking at those, I definitely feel that they did see something. ကလေးအယောက်100နီးပါးလောက်ကတယောက်နဲ့တယောက်သူတို့ပြောပုံတွေကနည်းနည်းကွာခြားကြပေမဲ့အဓိကဖြစ်ပေါ်ပုံတွေအားလုံးကအတူတူပဲမလို့အသက်ငယ်ကလေးတွေကပူးပေါင်းကြံစီပြီးတော့လိမ်လည်တွေဆိုတာမဖြစ်နိုင်ပါဘူးခင်ဗျ Because so many of the drawings were similar, and also when they wrote their stories in their storybooks, they definitely seemed genuine because I mean they all wrote completely different stories, but they had seen the same thing. အဲ့တော့ဒီကလေးတွေတွေ့ကြုံတဲ့ဖြစ်ပျက်မှုထဲမှာပေါ့နော်အသွေးထဲပုံတွေဗီဒီယိုတွေကိုပြသတာတွေကိုဒေါက်တာကစိတ်ဝင်အစားဆုံးဖြစ်နေပါတယ်ခင်ဗျ I
ဒေါက်တာမက်ကကလေးရဲ့အထူးကူဆရာဝန်ဆိုတော့ကလေးတွေတက်တောင့်တက်တာစိတ်အေးအောင်ထားနိုင်တာကြောင့်ကလေးတွေအားလုံးကပို့ပြီးတော့ပွင့်လင်းအောင်သူကအဖြေတွေများစွာရရှိနိုင်ခဲ့ပါတယ်ခင်ဗျဒီမေးခွန်းတွေထဲမှာဂျိုသားကဘာတွေမေးခဲ့လဲဘာကိုလိုချင်ကြလဲဘာတွေပြောခဲ့တာလဲဒါတွေအကုန်လုံးအဖြေရှာနိုင်ခဲ့ပါတယ်ခင်ဗျဒေါက်တာမက်ကကလေးတွေကိုဂျိုသားတွေကဘာကိုပြသခဲ့လဲဘာလိုချင်လို့ရောက်လာခဲ့တာလဲကိုတေချာမေးလိုက်တဲ့အချိန်မှာကလေးတွေအားလုံးကသူတို့မှတ်မိတဲ့လောက်လေးတွေကိုပြန်ပြီးတော့ပြောပြခဲ့ကြပါတယ် Fungi, what do you imagine is his reason for visiting Earth? I think it's about something that's going to happen. Something that's going to happen? Yes. Like what? There's pollution or something. Pollution? You thought that maybe you were trying to tell us something, like about the future. Can you say more what your thought is, or what was it like? It was like in the world, all the trees will just go down and there will be no air and people will be dying. ဒီကလေးတွေများစွာပြောဆိုချက်အရဆိုရင်ဒီဂျိုသားတွေကကလေးတွေအားလုံးကိုတတိပေးချင်တာတဲ့ခင်ဗျဒီကလေးတွေတွေးလိုက်တဲ့အရာတွေကတကဘာလုံးမီးလောင်တာတွေတိုးတွေအားလုံးလောင်ကျွမ်းနေတာတွေလူတွေများစွာတေဆုံးတာတွေလူတွေတီထွင်ထားတဲ့အရာတွေကြောင့်တကဘာလုံးပေါက်ကွဲတာတွေအရန်ကိုစိုးဝါတဲ့ပုံရိပ်တွေဗီဒီယိုတွေကိုတစ်ခုပြီးတော့တစ်ခုပြသခဲ့တာလို့ကလေးတွေကဝန်ခံပြောဆိုကြပါတယ်ခင်ဗျဒီဂျိုသားနဲ့အနီးကပ်ဆုံးကလေးတွေဆိုရင်သူတို့ကိုဒီကဘာကနေခေါ်သွားဖို့ကြိုးစားခဲ့တယ်ဆိုတာကိုပြောပြကြပါတယ်ခင်ဗျ I was just getting very scared. What were you scared would happen? I want to what? I want you. I want you. Yeah. I want you in what? Like I want you to come with me, or No, I want you to come with me. I want you to come. ဒီအမှုကဒေါက်တာမက်ကြောင့်မလို့အရန်ကိုပို့ပြီးတော့နာမည်ကျော်ကြားကြီးမားလာပါတယ်ခင်ဗျ His research is shattering preconceptions about alien abductions. He studied over 100 people and is convinced they are telling the ဒေါက်တာမက်ကနာမည်ကြီးအထူးကုဆရာဝန်တစ်ယောက်ဖြစ်တာမလို့ဒီလိုမျိုးအဖြစ်တိကျမရှိတဲ့ UFO အကြောင်းတွေကိုဝင်ပါတာကြောင့်မလို့ Harvard ကျောင်းကြီးကဒါတွေကိုမကြိုက်ပါဘူးသူရဲ့အကြောင်းကိုနာမည်ပြတ်စေတယ်ဆိုပြီးတော့ပြောကြပါတယ်ခင်ဗျ I was asked by the dean of the Harvard Medical School to look into John's activities in view of all the publicity and the fact that John was using the Harvard Medical School's name. အဲ့တော့ဒေါက်တာမက်က psychiatrist တယောက်အနေနဲ့ကတော့အရန်ကိုနာမည်ပြတ်သွားပြီမယ်သူကဒီ UFO ကိစ္စတွေကိုလေ့လာတာမရက်ခဲ့ပါဘူးခင်ဗျ UFO လေ့လာရေးသမားတယောက်အနေနဲ့ကတော့တော်တော်လေးကိုနာမည်ကျော်ကြားလာပါတယ်ခင်ဗျ unexplained mysteries. You're a top American psychiatrist at Harvard. You would be able to tell when people were telling fibs. That's what I'm supposed to be trained to do, is to distinguish between fantasy, dream, psychosis, or authentic experience. And this has all the marks of authentic experience. 2004 ခုနှစ်စက်တင်ဘာလ29ရက်နေ့မှာသူကလန်ဒန်မှာဟောပြောပွဲတစ်ခုလုပ်နေပါတယ်ခင်ဗျဟောပြောပွဲကပြီးဆုံးသွားတဲ့အချိန်မှာသူကအင်ကိုလမ်းလျှောက်ပြန်နေတော့လန်တဝက်မှာအရက်မူကားသမားတစ်ယောက်ကသူ့ကိုလမ်းကျိတ်ပြီးတော့သူအသက်ဆုံးရှုံးသွားခဲ့ပါတယ်ခင်ဗျလူတွေအချို့ကသူကဒီ UFO အကြောင်းတွေအစိုးရကိစ္စတွေကိုတအားရေးကိုစကားထွက်ရောက်ပြောဆိုလို့အကြံစီခံရတာလို့ယုံကြည်ကြပါတယ်ခင်ဗျဘာလို့လဲဆိုရင်ဒီထူးဆန်းတာကခင်ဗျဒီ29ရက်အတွင်းမှာပေါ့နော်ဒီလန်ဒန်မြို့မှာရှိတဲ့ John Mack နာမည်သူတွေ3ယောက်တောင်အသက်ဆုံးရှုံးသွားကြပါတယ်ခင်ဗျ He was struck by a car. And 3 other John Macks died the same day in England. So you think people were whacking John Macks because he knew too much? 3ယောက်စလုံးကလည်းတူတူဆန်းဆန်း accident တွေအားလုံးနဲ့တည်သွားကြတာခင်ဗျအဲကြောင့်မလို့ခင်ဗျအခုချိန်ဒီလူတွေကဒေါက်တာမက်ဟာလည်း UFO တွေအစိုးရကိစ္စတွေနဲ့ပတ်သက်မိလို့ကြံစီခံရတာဆိုတာကိုယုံကြည်နေကြစေပါပဲခင်ဗျဘာဖြစ်လို့လဲဆိုရင် UFO နဲ့ပတ်သက်လာရင်ထူးဆန်းစွာတည်ဆုံးသွားတဲ့လူတွေကမနေမနှောကြီးခင်ဗျဒီပုံပြင်ကအရန်ကိုကြီးမားပြီးတော့ UFO ဖြစ်ပျက်မှုတွေမှာအကြီးမားဆုံးတစ်ခုပဲဖြစ်ပါတယ်ခင်ဗျဒါပေမဲ့ဒီ UFO ဖြစ်ပျက်မှုကဘယ်လောက်ထိဖြစ်နိုင်ရှိလဲခင်ဗျဒီပုံပြင်ရဲ့အားနည်းချက်လေးတွေကတော့ရှိပါတယ်ပထမကတော့ကလေးတွေရဲ့ဝန်ခံချက်ပဲခင်ဗျကလေးရဲ့ပုံပြင်တွေကလေးရဲ့ပြောပြတဲ့အရာတွေကတယောက်နဲ့တယောက်ကွာခြားချက်လေးတွေနည်းနည်းရှိကြပါတယ်တချို့ကလေးတွေကဒီ UFO ကဆေးလိပ်ပုံစံတချို့ကြတော့ပကံပြားပုံစံတချို့ကြတော့ဆက်ဝိုင်းရ UFO ကိုမှဘေးနားမှာပတ်လေ UFO တွေရှိသေးရဲ့အဲ့လိုမျိုးတွေပေါ့နော်တယောက်နဲ့တယောက်ပြောပြတာမတူနေကြဘူးဒုတိယကတော့ဒေါက်တာမက်ပဲခင်ဗျသူကလည်းမတင်ကားစရာတွေအများကြီးရှိနေပါတယ်ပထမဆုံးအနေနဲ့ဒီဖြစ်ပျက်မှုကတလလောက်ကြာသွားမှဒေါက်တာမက်ကရောက်ရှိလာတာဖြစ်ပါတယ်ဒီ
ဒီတလအတွင်းမှာကလေးတွေအားလုံးကလူကြီးတွေနဲ့စကားပြောဟိုဟာကြားဒီဟာကြားနဲ့ဆိုရင်သူတို့ရဲ့တွေ့ကြုံမှုတွေအားလုံးကိုအများကြီးပြောင်းလဲသွားစေနိုင်ပါတယ်ခင်ဗျဒေါက်တာမက်ကလည်းသူလိုချင်တဲ့အဖြေတိုင်းကိုရအောင်မေးခွန်းတွေကိုသူတမင်တက်မေးတတ်တဲ့သမိုင်းတွေကရှိနေပါတယ်ခင်ဗျဒီဒေါက်တာမက်ကမရောက်လာခင်မှာဒီကဘာကြီးပူနွေးလာတဲ့ကိစ္စတွေဂျိုသားတွေကလူတွေကိုတတိပေးချင်တာတွေအားလုံးကတယောက်မှမပြောကြပါဘူးခင်ဗျဘလို့ဖြစ်လဲဆိုတော့ဒေါက်တာမက်က environmentalist တယောက်လည်းဖြစ်ပါတယ်သူကကဘာကြီးပူနွေးလာမှုကိုလည်းတအားကိုယုံကြည်တဲ့လူတယောက်ဖြစ်ပါတယ်သူမရောက်ခင်ကလေးတွေကဒီအကြောင်းတယောက်မှမပြောဘဲနဲ့ပေါ့နော်သူရောက်လာတဲ့အခါမှာကလေးတွေနားမှာသူလိုချင်တဲ့အဖြေတွေကိုရအောင်မေးခွန်းတွေကိုတေချာဒီဇိုင်းထုတ်ပြီးမေးမြန်းထားတာဖြစ်ဖို့များပါတယ်ခင်ဗျအဲ့တော့ကျွန်တော်ကဘယ်လိုထင်လဲဒီအမှုကလုံးဝမဖြစ်နိုင်ဘူးလို့တော့ကျွန်တော်ပြောလို့မရဘူးဗျဒီတရားနီးပါးကလေးတွေကအသက်က2နှစ်ကနေ12နှစ်လောက်ပဲရှိပါတယ်သူတို့အားလုံးကအတူတူပူးပေါင်းပြီးတော့လိန်ပြောမယ်ဆိုတာကလုံးဝမဖြစ်နိုင်ဘူးလေခင်ဗျဒီကလေးတွေအဲ့ဒီနေ့ UFO ကိုတကယ်တွေ့ရှိခဲ့ကြတယ်လို့ကျွန်တော်ယုံကြည်ပါတယ်သူတို့ဖော်ပြတဲ့ပုံတွေသူတို့တွေ့ကြုံတဲ့အရာတွေကိုရှင်းပြတဲ့နေရာမှာတယောက်နဲ့တယောက်မတူကြပေမဲ့နောက်ဆုံးအဖြေကတော့တူပဲခင်ဗျသူတို့အဲ့ဒီနေ့မဖြေရှင်းနိုင်တဲ့အရာတခုတွေ့ရှိခဲ့တယ်ဆိုတာအားလုံးကတော့ဝန်ခံကြပါတယ်ဒီအမှုကြီးကအတုံးချပြီးတော့သူတို့နာမည်ပို့ပြီးတော့ကြီးမားသွားအောင်လှုပ်ရှားခဲ့တဲ့လူတွေရှိတယ်ဆိုတာလည်းကျွန်တော်ယုံကြည်ပါတယ်ဥပမာဒေါက်တာမက်နဲ့စင်သီယာဟိုင်းတို့ပေါ့ဗျာဒီ UFO အမှုကခင်ဗျကမ္ဘာသမိုင်းမှာတက်သေးတဲ့အများဆုံးနဲ့ဖြစ်နိုင်ခြေအရှိဆုံးတစ်ခုလို့ပြောရင်မမှားပါဘူးခင်ဗျဘာဖြစ်လို့လဲဆိုရင်ဒါကလူတစ်ယောက်နဲ့ယောက်တွေ့ခဲ့တာမဟုတ်ဘူးဗီဒီယိုလေးတွေရိုက်မိထားတာတွေမဟုတ်ဘူးအပြစ်မဲ့တဲ့ကလေးတွေအယောက်100နီးပါးကထွက်ရောက်ပြီးတော့ဝန်ခံပြောဆိုခဲ့တာဆိုတော့မယုံရခက်နေပါတယ်ခင်ဗျပို့ပြီးတော့ယုံကြည်စရာကောင်းစေတာကအခုဆိုရင်ဒီကလေးတွေအားလုံးကလူကြီးဖြစ်ကုန်ကြပါပြီဒါပေမဲ့သူတို့တွေးကြုံခဲ့တဲ့အရာတွေသူတို့ရဲ့ပြောခဲ့တဲ့စကားတွေအားလုံးတခွန်းမှမလိမ်ခဲ့ဘူးဆိုတာအခုထိဝန်ခံနေကြတော့မယ်ခင်ဗျသူတို့တွေးကြုံခဲ့တဲ့ထူးဆန်းကြောက်စရာကောင်းတဲ့ဒီ UFO ရောက်လာခဲ့တာတွေကိုအခုချိန်ထိတကယ်ဖြစ်ခဲ့ကြောင်းရေအာမခံနေကြစေပါပဲခင်ဗျ